ဟုတ်ကဲ့ဆရာဦးတန်းစိုးနိုင်ခင်ဗျာအခုဒီရုရှားသတင်းဌာနနဲ့စစ်ကောင်စီဥက္ကဋ္ဌအင်တာဗျူးမှာစစ်ကောင်စီဥက္ကဋ္ဌကရွေးကောက်ပွဲနဲ့ပတ်သက်ပြီးဒါပထမဆုံးလို့ယူဆရမယ့်ဒီရွေးကောက်ပွဲကိုသူကဟိုတပြိုင်တည်းတနိုင်ငံလုံးမဖြစ်နိုင်အောင်မှဖြစ်နိုင်သလောက်ကိုတဖြည်းဖြည်းချင်းလှုပ်သွားမယ်ဆိုပြီးထုတ်ဖော်ပြောဆိုသွားတာတွေ့ရပါတယ်ဒါနဲ့ပတ်သက်ရင်ကျွန်တော်တို့1951တုန်းကလည်းဦးနုကအဲ့ဒီလိုမျိုးဟိုရွေးကောက်ပွဲကိုဆယ်လကြာလှုပ်ခဲ့ဘူးတဲ့အနေအထားမျိုးရှိတာပေါ့အဲ့တော့အခုစစ်ကောင်စီဥက္ကဋ္ဌပြောသွားတဲ့အနေအထားမျိုးကလက်ရှိမှာဟိုသူကတော့အခုဒီနှစ်ထဲမှာမဲဆင်းကိုပြီးလုပ်မယ်ပြီးရင်ကာလုံကိုအာဏာလွှဲမယ်ပြီးရင်ရွေးကောက်ပွဲ6လတွင်လုပ်မယ်ပေါ့ဒီပုံစံကတော့ပြောသွားတယ်ဆိုတော့အခုတနှစ်ကျော်လောက်မှာကိုသူကဟိုဖြစ်နိုင်ကြီးအလားအလာကိုသူကပြောတဲ့အနေအထားမျိုးရှိတယ်ဆိုတော့ဒါနဲ့ပတ်သက်ရင်ဆရာအနေနဲ့ဖြစ်နိုင်မဖြစ်နိုင်အရင်ဆုံးသူ့ရဲ့ပလန်နဲ့ပတ်သက်ပြီးဆရာဗာများမှတ်ချက်ပေးလို့လဲဗျဒီနေ့အချိန်ကိုအခုနိုင်ငံတကာကလည်းပြောနေတာရှိပါတယ်48ခုနှစ်ကအချိန်နည်းနဲ့နော်တော်တော်တူးနေပြီတဲ့48ခုနှစ်ကလည်းရန်ကုန်စိုးရအချိန်ကို49ခုနှစ်မှာရောက်သွားတဲ့အခါကျတော့အာဒီနေ့အချိန်ကလည်းနေပြည်တော်စိုးရလို့ပြောရမယ့်အနေအထားမျိုးရောက်နေတယ်ဆိုတဲ့သဘောမျိုးနိုင်ငံတကာပြောနေတာပါအဲ့ဒီအချိန်ဒီခုတူသလားမတူသလားဆိုတာကိုသမိုင်းပြန်ကြည့်လို့ရှင်ဒါကအတော်ရှင်းပါအဲ့ဒီတုန်းကတိုင်းနာလက်နက်ကိုင်ခွဲစီးတွေရောเนาะเนาะကျွန်တော်တို့ဘာကပတို့ကရောဥရုဇောကိုရန်ကုန်ဇောအဖြစ်ဝိုင်းပတ်ထားတဲ့အခြေအနေတစ်ခုကိုရောက်ရှိပါတယ်။ဒါပေမဲ့အိန္ဒိယနဲ့ယူဂိုစလာကပေးတဲ့လက်နက်တွေကိုညီကြောင်းเนาะစစ်တပ်ကကျွန်တော်တို့တိုင်းရင်းပေါင်း90ကျော်ခွဲစီးပြီးတော့ပြန်ပြီးတော့49ခုနှစ်နောက်ပိုင်းမှာတွန်းလှန်တဲ့အခါမှာ1952ခုနှစ်ကိုရောက်တဲ့အချိန်မှာတိုင်းနာလက်နက်ကိုင်ဖွဲ့တွေရောအဲဒီတော့ကတော့ရောင်စုံတောင်းကျမ်းသူလို့ခေါ်တော့ပါဗျာအဲ့ဒီဖွဲ့စည်းတွေအားလုံးကတ္တရာလမ်းပေါ်ကနေပြီးတော့လေကစင်းတွေကိုရောက်သွားကြအကုန်လုံးနောက်ပြန်ဆုံးကြတဲ့အခြေအနေပါအဲ့တော့ပြောရလို့ရှိရင်50ခုနှစ်ရွေးကောက်ပွဲလုပ်တဲ့အချိန်မှာပတ္တိလုံးရဲ့9500ခန့်တို့ဟာရန်ကုန်စိုးရလက်အောက်ကိုရောက်တော့ပါတယ်အဲ့ဒီအချိန်ရောက်ရှိတဲ့အချိန်မှာမှလုတ်တော့ပါလုတ်တဲ့အခါမှာဒေသတချို့မတည်ငြိမ်တဲ့အတွက်အဲ့ဒီမှာနေရာခွဲလုခဲ့တာတွေရှိပါတယ်ဒါပေမဲ့အဲ့ဒါကလည်းအချိန်ကာလအရကျွန်တော်တို့လုံခြုံရေးနဲ့တည်ငြိမ်မှုအတွက်နော်နေရာခွဲလုပ်တာသာဖြစ်ပြီးတော့အဲ့ဒါကလည်း၃ညလောက်ပဲအဲနေရာလဲ၃နေရာ၄နေရာလောက်ပဲရှိတာပါတပီလုံးအနေနဲ့က1950ခုနှစ်နော်ရွေးကောက်ပွဲကတပီလုံးအတိုင်းတာနဲ့တော့ကျွန်တော်တို့ကျင်းပနိုင်ခဲ့တဲ့အနေအထားဖြစ်ပါတယ်ဒါကြောင့်လဲနိုင်ငံတကာကလည်းဥလူဆိုးရွားကိုအတိမတ်ပြုပြီးတော့ဝိုင်းဝန်းပြီးတော့ဆက်ဆံကြတာဖြစ်ပါအဲ့ဒီအချိန်နည်းနဲ့ဒီနေ့အချိန်နည်းနဲ့မတူပါဘူးအခုပြောသွားတဲ့ဗိုလ်ချုပ်မကြီးမင်းအောင်လှိုင်ရဲ့မင်းကုန်းနဲ့မှာကျွန်တော်စကားတစ်ခွန်းကိုကျွန်တော်သတိထားလိုက်မိပါတယ်သူတို့ကမဲသမားမတမာမှုတွေကြောင့်အာဏာသိမ်းရတာဖြစ်တဲ့အတွက်မဖြစ်မနေဒီမိုကရေစီနှီးကြတဲ့ရွေးကောက်ပွဲလုပ်ဖို့ဟာသူတို့ရဲ့နောက်ဆုံးညီမှန်းချက်ဖြစ်တယ်လို့သူပြောသွားပါတယ်အဲ့တော့နောက်ဆုံးညီမှန်းချက်ဖြစ်တယ်ဆိုတာသူတို့မှာရွေးချယ်စရာတခြားနော်နိုင်ငံရေးလမ်းကြောင်းနိုင်ငံရေးထွက်ပေါက်မရှိတော့ဒီနိုင်ငံရေးထွက်ပေါက်ကရွေးကောက်ပွဲလုံးမှာပဲသူ့ရဲ့တရားမျှတမှုနဲ့သူလုပ်တဲ့ရွေးကောက်ပွဲကနေတက်လာတဲ့အစိုးရရဲ့တရားဝင်မှုကိုကျွန်တော်နိုင်ငံတကာကအသိမှတ်ပြုမယ်ဆိုတာသူသဘောပေါက်ပြီးသားပါသို့သောအခြေအနေက52ခုနှစ်ကအခြေအနေနဲ့ပြောင်းပြန်ဖြစ်ပါတယ်အခုအချိန်ကရန်ကုန်မန္တလေးနေပြီးတော့စသည်အဖြစ်တိုင်းနယ်ပြည်နယ်ကမြို့ကြီးတွေတချို့ကလွဲလို့ရှိရင်နေပြည်တော်အစိုးရနီးနီးအယူမီဝိုင်းတိုက်ခိုက်ခံနေရတဲ့အခြေအနေဖြစ်ပါအဲ့ဒီအချိန်ကြီးဟာကျွန်တော်50ခုနှစ်ကလုပ်တဲ့ရွေးကောက်ပွဲအချိန်နည်းဘာမှမသက်ဆိုင်ပါဘူးရွေးကောက်ပွဲကျင်းပဖို့မပြောနဲ့လမ်းပန်းဆက်သွယ်ရေးတွေအလုံးဟာတပီလုံးမှာပျက်စီးယိုယွင်းပြီးတော့စစ်တပ်တောင်မှအင်အားမရှိလို့ချင်းတပ်ပြင်မထွက်ရတဲ့အချိန်ကြီးကိုရောက်ရှိနေတဲ့အနေအထားမှာဘယ်လိုလုပ်ပြီးတော့ရတဲ့နေရာမှာလုပ်မယ်ဆိုတာမျိုးကျင်းပလို့ရဒါမျိုးတမိုင်းမှာရှိခဲ့ဘူးလေဆိုတော့လေဒါကဘာမှနှိုင်းယှဉ်ပြစရာအချိန်ကြီးမဟုတ်ပါဘူးအဲ့တော့တည်ငြိမ်လေးချားရေးချလာတဲ့အချိန်ကြီးအခုကရောက်ရှိနိုင်တဲ့အနေအထားရှိသလားမရှိဘူးလားလုံးဝမရှိပါဘူးအယူမီဝိုင်းနဲ့သူ့အနေနဲ့ဇတိယာမရဖြစ်နေတဲ့ခါမှာရတဲ့ကောက်ယူစားကိုလှမ်းဆွဲတာပြည်နယ်နဲ့တိုင်းမျိုးကြီးတချို့မှာတော့ဖြစ်ချင်းဖြစ်မှာပေါ့အဲ့ဒီအချိန်ကြီးကလည်းအချိန်ကြီးပြောင်းလဲနိုင်ပါတယ်အဲ့တော့ဆိုလိုတာကဗမာပြည်ရဲ့30ရာခိုင်နှုန်းသောနေပြည်တော်မှာသူတို့အနေနဲ့ရွေးကောက်ပွဲလုပ်နိုင်တဲ့အချိန်ကြီးမရှိပါဘူးတီးကြကြတော့မပြောနိုင်ဘူးပေါ့ဗျာတို့တော့20ရာခိုင်နှုန်းအောက်လောက်ပဲအဲတူတူထိန်းချုပ်နိုင်တဲ့နေရာရှိနေတာအဲ့တော့တိုင်းပြည်အင်ဂျင်အေးချမ်းအောင်ကျွန်တော်ဘလောက်ဆောင်အောင်အရေးပေါ်ကာလကို10ချိန်ထိကျွန်တော်တို့တတ်မှတ်မှာဒါမှမဟုတ်လို့ချင်းသူ့ရဲ့စစ်မှုထမ်းဥရေရသူ့စစ်တပ်ကိုအင်အား2-3သိန်းရောက်တဲ့အထိကျွန်တော်တို့ဆောင်အောင်အ
အချင်းတွေကအဲ့လိုဘယ်တော့မှမဖြစ်နိုင်ပါဘူးရွေးကောက်ပွဲလုပ်ဖို့မပြောနဲ့မဲစင်းကောက်ဖို့တောင်းမှမလွယ်တဲ့အချင်းတွေအောက်မှာရွေးကောက်ပွဲကသူပြောတဲ့စကားတိုင်းနောက်ဆုံးထွက်ပေါက်လို့သူကယူဆထားတဲ့ကအဲ့ဒါကိုမဖြစ်မနေတော့လုပ်ပါလိမ့်ပြန်ကုန်မှလေးနေပြီးတော့ပေါ့ဗျာနောက်တိုင်းမျိုးကြီးတချို့ပေါ့ဒါလောက်တော့ဖြစ်ရှင်ဖြစ်မှာပါဒါပေမဲ့နိုင်ငံရေးပါတီတွေနဲ့စီယုံရေးဘယ်လိုလုပ်စင်သူစစ်တပ်တောင်မှတာဝန်နဲ့မထွက်နိုင်တဲ့အချိန်မှာဘယ်လိုလုပ်ပြီးတော့တရားမျှတတဲ့နိုင်ငံတကာကအသိမှတ်ပြုတဲ့ရွေးကောက်ပွဲဖြစ်နိုင်ဖို့ဆိုတာဒီနေ့နိုင်ငံတကာအသိမှတ်ပြုမှုတွေမှာမရှိပါဘူးရုရှားသတင်းအက်ဒီတာအဖွဲ့နဲ့ဒီလိုပြောလိုက်ဆိုလိုက်တယ်ဆိုတာကသူ့အနေနဲ့မဖြစ်ဖြစ်တဲ့နည်းနဲ့ဒီနိုင်ငံရေးရာထွက်ပေါက်ရှာဖို့အတွက်ကြိုးပမ်းလာတဲ့ဂွာရဖြန့်အာဘော်တာဖြစ်ပြီးတော့ဒီတဲ့ပို့ပြီးတော့ဖြစ်နိုင်ခြေရှိတဲ့တိုင်းပြည်ရဲ့ပြဿနာပြည်လဲရွေးတဲ့ဖြစ်ရှင်းတဲ့မှန်ကန်တဲ့ဖြစ်ရှင်းမှုကြီးမဟုတ်ဘူးလို့ကျွန်တော်တို့ယူဆပါတယ်။အဲ့တော့ဆရာကဟိုအရင်1949 51အချိန်နေနဲ့ရှင်းလိုက်တဲ့ခါမှာဟိုတစ်ချိန်လုံးကတော့ဟိုဒီတော်လိုင်းအဖွဲ့တွေကိုလက်နက်ကင်အဖွဲ့တွေကိုမောင်းထုတ်နိုင်ခဲ့တယ်ပေါ့နော်။နေဆက်ကိုတွန်းပို့နိုင်ခဲ့တယ်။ဟို85ရာခိုင်နှုန်းလောက်သူပြန်ထိန်းချုပ်နိုင်လို့လုပ်တယ်။အဲ့တော့ဒီအချိန်နေတစ်ခုပေါ့။အခုအချိန်နေကြတော့ဟိုဖြစ်နိုင်ခြေကိုစဉ်းစားတာပေါ့နော်။သူတို့အနေနဲ့ဥပမာရှမ်းမြောက်ဆိုလဲသူတို့ဒီလုပ်ထားတယ်သဘောတူညီချက်ရခိုင်ဆိုလဲတစုံတရာသူစစ်ဆက်ပြီးသူပြန်ပြီးတော့ဟိုညင်အောင်လောက်ကောင်းလုပ်နိုင်တယ်အဲ့ဒီလိုမျိုးပေါ့ဟိုတိုင်းဒေသတွေကိုသူဟိုသဘောတူညီမှုတွေယူပြီးတော့မြန်မာတိုင်းဒေသတွေရှိတဲ့နေရာတွေမှာပဲပေါ့နော်သူရဲ့နောက်တစ်ဖက်ကလည်း2008အခြေခံဥပဒေအရဆိုရင် तू ကလွတ်တော်ကိုယ်စားလှယ်50ရာခိုင်နှုန်းကျော်ရင်လွတ်တော်အထမြောက်တာဟုတ်သူတို့မှာ25ရာခိုင်နှုန်းရှိပြီးသားဆိုတော့20ရာခိုင်နှုန်းအထက်လေးလှုပ်လှန့်ရင်ဟို तू ကဒါဟိုလွတ်တော်ခေါ်ပြီးအစိုးရဖွဲ့လို့ရပြီပေါ့နော်အဲ့လိုမျိုးဖြစ်နိုင်ကြတော့ရှိတာပေါ့ဆိုအဲ့ဒီလိုမျိုးသူဆရာဦးနာပြောသူမရမကသူထွက်ပေါက်ဖြစ်နေတဲ့အတွက်အခုဒါပထမဆုံးထုတ်ပြောတာလည်းဖြစ်တယ်ပေါ့နော်ဟိုရတဲ့နေရာမှာရတယ်လို့လှုပ်သွားမယ်ဆိုတဲ့အနေထားဆိုတော့သူမဖြစ်မနေဒီလမ်းကြောင်းကိုသွားတော့မယ်ဆိုတာမျိုးရောဟိုတွက်ဆလို့မရနိုင်ဘူးလားဆရာဒါကတော့တွက်ဆလို့ရပါမယ်ဘာလို့ဆိုတော့အာနာသုံးကလုံကင်ထားတာကိုအခုလဲခင်ဗျားကြည့်လေစစ်မှုထမှုဥပဒေဆိုတာကတကယ်ကကြတော့ကျွန်တော်တိုင်းပြည်မှာဘာပြီးပါချင်းချောင်းမှုမှမရှိဘဲနဲ့အဲ့ဒါ session နှစ်ကနေပြီးတော့35နှစ်အတွင်းရှိတယ်။မြန်မာလူငယ်အလုံးစစ်ထဲစစ်မှုမထမ်းမနေရဆိုတော့ဥပဒေဒီဥပဒေပြဋ္ဌာန်းမှုနဲ့ပတ်သက်ပြီးအခုတပြည်လုံးမှာရုံးရင်းဆန်ကဖြစ်နေ။နိုင်ငံညာပြည်တဲ့လူပါပြည်နော်အခုတော်တဲ့ဝင်တဲ့လူပါဝင်။နောက်အဲ့ဒီလူတွေနဲ့သူ့စစ်တပ်ကိုအားဖြည့်ပြီးတော့ဒီဒေါ်လာကြီးတရားဆင်နွှဲနေတဲ့အင်အားစုတွေနဲ့ပြန်ပြီးတော့ဖက်ပြိုင်တိုက်ခိုက်မှုအဲ့ဒီပေါ်မှာသူ့အင်အားကြီးထွားလာအောင်လုပ်မယ်ဆိုတော့အဲ့ဒီအလွန်စိတ်ကူးရင်တဲ့ကိစ္စတွေပဲလက်တွေ့မကြဘူး။ဘာကြောင့်လဲဆိုတော့သူစစ်တပ်ကအောက်ခြေတမှုတပ်သားတွေအလုံးကစစ်ကုန်တိုက်ချင်ကြတော့ဒါကြောင့်မို့အလံမြူထောင်းတာလက်နဲ့ချတာကျွန်တော်တို့အိန္ဒိချင်းနိုင်ငံအလုံးလောက်မိမိကိုတရုတ်ကလွန်လို့ရှိရင်အကုန်ရောက်ကုန်ပြီ။အဲ့လောက်ထိစိတ်တက်ကြနေစစ်တပ်ကိုကျွန်တော်ဘယ်ကိစ္စနဲ့တိုက်ပြီးရဲ့လုံခြုံရေးနဲ့တည်ငြိမ်မှုကိုရအောင်အင်အားစုတွေမှာလုံလို့မရဘူး။ဆိုလိုတာ52ခုနှစ်ကချင်းနေနဲ့ဘာမှမဆိုင်ဘူးဗျ။တို့တော့ခရခုနပြောသူလို့ပေါ့ဗျာ25ရာခိုင်နှုန်းမဖြစ်မနေဘာညာဆိုတော့ဟို2008ထဲကပြဋ္ဌာန်းချက်လုံထုံးလုံနည်းဒီအဲ့ဒီထက်အချက်လက်တချို့ယူပြီးတော့ဗျာဒေသတစ်ခုကိုစစ်တပ်နဲ့ဝိုင်းစစ်တပ်နဲ့ဝိုင်းပြီးတော့အဲ့ဒီဒေသမှာကျွန်တော်တို့မဲယူနီတီဆောက်အဲ့လိုမျိုးလုပ်ရင်တော့ဖြစ်တာပေါ့ဗျာဒါပေမဲ့ဒီနေ့ကဘာကြီးကအဲ့လောက်မအားတော့ဘူးမီဒီယာတွေကလည်းတော်တော်လေးကိုကျွန်တော်တို့အကြေပြန့်ကိုလှုံ့ရှားနေတဲ့ခေတ်ကာလမှာဒီနေ့ကာလမှာကျွန်တော်တို့အဲ့လိုကလီကမာနီးနဲ့ကဘာကြီးကိုလင်လေလို့ရတယ်ခင်မဟုတ်တော့ဘူး။သူက2020ခုနှစ်ရွေးကောက်ပွဲကိုဒီဒီမိုကရေစီမကြလို့မဲလိမဲခိုးလို့ဆိုလို့ရှိရင်သူကခိုးစရာမဲကိုရှိမှာမဟုတ်ပါဘူး။သူလုံးမဲ့ရွေးကောက်ပွဲတွေ။အဲ့တော့အဲ့လိုနေသားတွေအောက်မှာသူ့ရဲ့နိုင်ငံရေးထွက်ပေါက်နောက်ဆုံးနိုင်ငံရေးထွက်ပေါက်လို့သူပြောသွားတာနော်။အဲ့ဒီသူ့ရဲ့နောက်ဆုံးနိုင်ငံရေးထွက်ပေါက်ကိုဘယ်အင်အားစုကပေးမှာလဲ။ဘသူကထောက်ခံမှာလဲ။ကျွန်တော်ပြောရဲတယ်။နိုင်ငံတကာအစီအစဉ်နဲ့ဒီမိုကရေစီကြမဲဘုံထောင်လို့ရှင်သူစစ်တပ်ကတောင်ပေးမှာမဟုတ်ဘူးသူတိုင်းပြည်ချင်းကအဲ့လိုဖြစ်နေတဲ့အောက်မှာဒီနီးဟာဗမာပြည်ရဲ့နိုင်ငံရေးထွက်ပေါက်လို့ပြောတာတော်ပြောင်မြောက်တဲ့ဟာသပြက်လုံးလူပဲကျွန်တော်ကသဘောထားပါတယ်ဟုတ်ကဲ့ဆရာအဲ့တော့နိုင်ငံတကာဘက်ကိုတစ်ချက်လောက်ကြည့်အောင်ပါနိုင်ငံတကာကတော့အနောက်အုပ်စုရှိမယ်နောက်အရှေ့ကအာဆီယံရှိမှာပေါ့နော်ဆိုတော့တကယ်လို့သူတို့မရရအောင်ရွေးကောက်ပွဲလုပ်ခဲ့ရင်အနောက်အုပ်စုကတော့ဒါဟိုသူတို့အတိမတ်ပြုတ်ဖို့တော့ခဲရင်းလိမ့်မယ်ဒါပေမဲ့အာဆီယံတွေနဲ့ကရောစုံတရာဒီပေါ်မှာစစ်ဆက်ဆွေးနွေးလမ်းကြောင်းလဲတင်ထားတော့သူတို့ကအတိမတ်ပြုတ်လာနိုင်လားဆရာစစ်ဆက်ဆွေးနွေးရေးနော်လမ်းကြောင်းကိုတင်ပေမဲ့အာဆီယံကသူတင်ပြတဲ့မူ၅ချက်ကိုရုံမူမေအောင်နိုင်ငံတစ်ချက်မှမလိုက်နိုင်ဘူးအဲ့တော့ဆိုတော့ကအာဆီယံကလည်း
ုံးမွင့်ဆိုင်ဝိုင်းပြီးတော့ဗေဒီပေးမယ်ဆိုပြီးတော့ပေါ့ဗျာအဲအင်ဒိုနီးရှားရေလာအိုစ်ရေဖိလစ်ပိုင်ရေကျွန်တော်တို့အဲ့ဒီသုံးမွင့်ဆိုင်ကျွန်တော်တို့ဝိုင်းဝန်းပြီးတော့ဒီစစ်ကောင်စီကနေအကောင့်ထဲပေါ်လာအောင်ကြိုးပမ်းမယ်ဆိုတဲ့ကိစ္စလေကျွန်တော်တို့တလက်မှမှရှေ့တိုးမလာပါဘူးဒါမှမဟုတ်ကျွန်တော်ထင်တယ်ဒီတရားမျှတတဲ့ရွေးကောက်ပွဲဆိုတာဟာအာဆီယံယုံကြည်လောက်အောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်အင်းနေလောက်ကင်နိုင်စွာမရှိဘူးအဲ့ဒီလိုအခြေအနေမျိုးအခွင့်အရေးမျိုးရလာမယ်လို့မထင်ဘူးလို့ကျွန်တော်တို့ပြောသုံးသပ်ပါတယ်ဟုတ်ကဲ့ဆရာဦးသက်စွန်းနဲ့ကျေးဇူးများတင်ပါပြီအခုလိုသုံးသပ်ပေးတာကျွန်တော်လည်းကျေးဇူးတင်ပါတယ်